အလုံးမဲမိလာပါမင်းနိုင်ဟောရာ channel ကနေပြန်လည်ကြိုဆိုပါရစေ။ဇလန်ဒီကိုတင်ဆက်ပေးနေတဲ့ကျမတို့ channel ကနေဒီနေ့မှာတော့စိုင်းကြီးစရာမြို့ကိုအလင်ကာရဲ့အညိုကြီးသောနှင်းလူဆိုတဲ့ဇလန်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျမတို့မင်းနိုင်ဟောရာ channel ကနေတင်ဆက်ပေးနေတဲ့ဇလန်တွေကိုအားပေးနာဆင်နေတဲ့ပရိသတ်တွေကိုကျေးဇူးတင်ပါတယ်။ဇလန်လေးကိုခုပဲစတင်လိုက်ပါပြီ။အညိုကြီးသောနှင်းလူစီးနှင်းတွေကိုတည်ဆောင်လာတဲ့လေကတတုံတုံတိုက်ခတ်နေတယ်နှင်းပွင့်နေကြတဲ့မှာကျွန်ုပ်တွေ့တွေ့ကြီးရက်နေမိတယ်။ကျွန်ုပ်ရှိတောင်ကုန်းထိပ်မှာဘန်တူရာတို့သားမိကိုစီးနှင်းပွင့်နေကြမှုံဝါစွာတွေ့ရပါတယ်။ဘန်တူရာနဲ့ဆက်နေရမလား။အင်္ဂရိစီပဲပြန်ရမလား။စုံပြတ်ချက်လက်နဲ့သွေးကြဝီခဲရခက်စွာရက်နေရကနေကျွန်ုပ်ခြာကနေလက်ထွက်လာကရက်ဆောင်နေတဲ့အဖွဲသားတွေရှိရာပြေးထွက်လာခဲ့ပါတော့တယ်။ကျွန်ုပ်ရဲ့ရွေးချယ်မှုကဘန်တူရာနဲ့သားအပေါ်ရက်ဆက်လုံးရကြနေတယ်။ကလေးကဘာကင်မရှိပဲတသက်လုံးကြီးပြင်းရတော့မယ်။ဘာကင်ဖြစ်သူပေါ့လေမုံတီးစိတ်ဝင်သွားနိုင်တယ်။ကျွန်ုပ်တို့လည်းအခုလိုရေးချယ်မှုအတွက်တသက်လုံးနာကျင်မှုခံစားသွားမှာမလွဲမသွေပါပဲ။ဒါလေးအရွယ်ကလေးတွေတွေ့ရင်တသက်လုံးတောင်းကိုလမ်းဆွနေရတော့မှာ။ရင်ထဲမှာပြင်းထန်တဲ့ဝေဒနာနှိပ်စက်မှုကိုခံစားနေရမိတယ်။ခက်ဝေးဝေးရောက်မှဘန်တူရာတို့ကိုလှည့်ကြည့်မိရစီနင်းကြောင့်ရောဝေတီနေရဲ့မျက်ရည်ကြောင့်မှာသူတို့သားမိကိုမတွေ့ရဖြစ်နေရဲ့အပြန်လန်းတခြားကျွန်ုပ်ခံစားမှုနဲ့တိတ်ဆိတ်စွာအဖွဲသားတွေနောက်ကလိုက်ပါနေတယ်ကျွန်ုပ်တို့အကြောင်းသိနေတဲ့အဖွဲသားတွေဟာကျွန်ုပ်ကိုနစ်သိမ့်နားချကြပြီမလဲသူတို့ပြောတဲ့စကားတွေကိုကြားတစ်ချက်မကြားတစ်ချက်နဲ့ရှိနေပါတယ်စားတော့ချိန်ဒီမှာအတင်းလာကြွေးပြီမလဲစားတော့ချင်စိတ်ပျောက်ဆုံးကမစားတော့ဖြစ်တယ်လို့ဘသူကိုမှစကားမစို့ပြေတယောက်တည်းအတွေ့အညီနဲ့ငြိမ်နေမိပါတယ်။ရာသီဥတုကစီးနှင်းနေကြကစိုးရလာတယ်။နင်းတွေဖုံးလွှဲ၍မြင်ကွင်းတိုင်းနှင်းလွင်မြင်ကြီးဖြစ်ကနေရာတိုင်းကစင်တူယုံမတူညီနေပါတယ်။ကျွန်ုပ်ခံစားချက်ကိုပြီးဖိတ်ကစိတ်ကိုပြန်လည်စူးစီးပြီးလမ်းကြောင်းမမားစီဖို့ဂရုစိုက်နေတဲ့ကြားရီကလမ်းကြောင်းရွေးချယ်မှုမာယွန်းသွားပါတယ်။အားလုံးကိုတောင်းပန်စရာတစ်ခုရှိနေတယ်။ကျွန်တော်စိတ်ထွေပြမှုကြောင့်ရောရာသီဥတုအခြေအနေကြောင့်မှအပြန်လန်းကြောင့်မှားယွင်းသွားပါတယ်။ဘယ်တတ်နိုင်ပါမလဲကိုဖိုးတီ။ဒီလိုရာသီဥတုမှာခီးသွားတော့လမ်းကြောင်းပြောက်သွားတာကိုဖိုးတီအပြစ်မဟုတ်ပါဘူး။အဖေကျမရဲ့ကြောင့်အញ្ញရောက်ခြင်းစောနဲ့နားဖို့ပြောတဲ့ကိုဖိုးတီစကားနားမထောင်မိတာကျွန်တော်ပြက်ပါ။ဖြစ်လာမှာတော့ဘယ်တတ်နိုင်ပါမလဲ။အကောင်းဆုံးဖြစ်အောင်ညှိနှိုင်းကြတာပေါ့။တားရလေစနားသိမ့်မလို့နဲ့။မောင်ဖိုးတီကခီးလန့်အတွေ့အကြုံရှိသူမို့သူပြောတာလက်ခံရမယ်။ဦးရဲကောင်ကျမရဲ့အခြေအနေကိုငှက်ကွက်ကရဲကျော်သူကအမြန်သွားခိုင်းခြင်းကိုမစင်မချင်းလက်ခံမိတာကကျွန်တော်အမားပါပဲ။ဦးရဲကောင်ကတော့လူကြီးပြီပြီစကားကိုချိန်ဆပြောလာခြင်းဖြစ်ပါတယ်။ကျွန်တော်တွေ့ကတော့တနေရာကနေခဏဝင်လာပြီးရာသီဥတုတာယာမှာလမ်းကြောင်းရှာပြီးခီးဆက်ခြင်းနဲ့ဒီတိုင်းဆက်သွားနေရင်နှင်းဖုံးနေတဲ့တွင်းဆိုင်တွေနင်းပြီလို့ထိခိုက်အနာတရဖြစ်နိုင်တယ်လို့လမ်းကြောင်းပိုလဲသွားရင်ပါလာတဲ့ရိတ်ခါကုန်ပြီးဒုက္ခရောက်သွားနိုင်ပါတယ်။အားလုံးဆန္ဒကဘလို့များရှိပါလဲ။ကျွန်ုပ်အတွေ့ကိုအားလုံးကလက်ခံတာမို့နားကုမဲ့နေရလိုက်ရှာကြရဲ။တောင်းကောင်းလေးတစ်ခုပြီးမှလိုင်ကူပေါက်တစ်ခုတွေ့လာမို့အဲ့ဒီနေရာမှာတဲခုဖို့နေရရွေးချယ်လိုက်ကြရဲ။ရာသီဥတုဆူရနေချိန်မို့တတိဆန်နေဝင်းကိုနေနိုင်တာမို့လေ။အရင်ဆုံးကူဝါကနေအတွင်းထဲကိုကျွန်ုပ်အရှင်တယောက်သေးသွားကြည့်ရာထင်းတဲ့အတိုင်းနှင်းဝတ်ဝင်ကြီးတကောင်တွေ့ရတဲ့အတွက်ပြစ်ခတ်ရှင်းလိုက်ရသေးတယ်။ကျွန်ုပ်တို့ဟာဝတ်ဝင်တကောင်ရိတ်ခါဖြစ်ရတဲ့ပြင်တဲခူရနေရာရတဲ့အတွက်အဆင်ပြေသွားကြတယ်။ကူအတွင်းကြည်ကြဲဝင်ဝင်ရှိကလေးကွေတာကြောင့်နေရာထိုင်ရအဆင်ပြေလှပါတယ်။ပြီးတော့မိတဝုံမွေးကဝတ်ဝင်သားကိုဝိုင်းဝန်းခုတ်ချလိုက်ကြတယ်။ညစာအတွက်ဝတ်ဝင်သားမိခင်စားလိုက်ရင်နေစံတောက်လိုက်နေမီးပုံပေးမှာဝိုင်းဖွဲ့နေကြရင်အပြင်ဘက်မှာလေတဝေးဝေးတိုက်ကစီးနှင်းနေကြဆင်းလျက်ရှိနေရဲ့ကိုယ်အတွဲမိုင်းမီးပုံပေးမှာရှိနေလို့သာအေးဒန်တက်တာနေခြင်းပဲဖြစ်ပါတယ်အပြင်ဘက်မှာဆိုရင်တွေးခဲပြီးတော့တည်သွားနိုင်ပါတယ်ဦးရဲကောင်နဲ့သူ့တငယ်ချင်းတယောက်ကိုအနားယူအိတ်ဆက်စီပြီးကျွန်ုပ်တို့လေးယောက်ကင်းဆောက်ဖို့အတွက်တာဝန်တွေခွဲယူလိုက်ကြတယ်မဲလုံးအောင်ဖီနဲ့တတွေ့ကျွန်တော်နဲ့ရဲကျော်သူတတွေ့
နေရာတရဲစီတွေလျက်စောင့်မှုစီစဉ်ထားကြတယ်။ကျွန်ုပ်တို့နှစ်ယောက်ကညာဦးပိုင်းကင်းတာဝင်ယူထားပေမဲ့လည်းကျွန်ုပ်ကအိတ်မပြောတာကြောင့်မဲလုံးတို့နှစ်ယောက်နဲ့အတူမအိပ်ပဲရှိနေတယ်။ညာ9နာရီခန့်မှာတခြားသူတွေကမီးပုံပေးမှစောင့်ကြုံခွေရင်ကင်းသမားတွေကလွှဲပြီးအားလုံးအိတ်သွားကြပြီဖြစ်ပါတယ်။ကျွန်ုပ်တို့ကင်းသမား3ယောက်သာမီးပုံပေးမှလက်နက်တွေအသင့်ပြင်ပြီးမအိပ်ပဲရှိနေကြတယ်။ကိုကြီးအစားလေးသိမ့်မစား။အိတ်လည်းမအိပ်ပဲနဲ့အဲ့လိုမနေပါနဲ့ဗျာကိုကြီးကိုအဲ့လိုမြင်ရတာကျွန်တော်စိတ်မကောင်းလို့လို့ပါလက်တော်ကျွန်တော်အခြေအနေကိုမေးလို့လည်းသိနေရမယ်မဲလုံးရဘယ်လိုများအိပ်ပျော်နိုင်ပါလဲကိုကြီးကလက်ရှိအခြေအနေကခက်ခဲမှန်းကျွန်တော်တို့သိပါတယ်ကိုကြီးဖောက်ပြန်လို့စိတ်နေဒီကိစ္စလုတ်ခေတာမှမဟုတ်ပဲရှောင်လေးလို့မရလို့ဖြစ်သွားရတဲ့အခြေအနေမျိုးမို့ဒါကြီးစိတ်မခံစားပါနဲ့ကျွန်တော်မားရအောင်ပေးအပြစ်မဲ့ရဲ့တနာစီယာပန်းတူတာဘာမှမသိသေးတဲ့ตาလေးအလာရလေးတွက်ကျွန်ုပ်ကနှလုံးသားမဲ့သူဖြစ်နေပြီနောက်တစ်ခုကျွန်ုပ်ပေါ်သက်စာရှိပြီကျွန်ုပ်အတွက်အသက်ဆုံးမဝင်မလေးတဲ့ဧကရီရဲ့ယုံကြည်မှုကိုချိုးဖောက်တဲ့ဖောက်ပြန်ရေးသမားတယောက်အကျွန်ုပ်ဘယ်ဘက်ကိုပဲရွေးချယ်ပါစေကျွန်ုပ်ဟာအဲ့ဒီပြစ်ချက်တွေကိုရှောင်လဲလို့မရတော့ဘူးကျွန်ုပ်စိတ်ထဲမှာခံစားရသမျှအမှန်တိုင်းပြောချင်ပဲဖြစ်ပါတယ်မာကြီးကိုအပြစ်မှန်ဖော်ပြောလိုက်ပြီးတော့တသက်လုံးစိတ်ဖြောင်ဖြောင်နေသွားလို့ရပါတယ်ကိုကြီးရာမအီးရစိတ်တဘောထားကြည့်ရပြီလက်ခံခွန့်လွှတ်လောက်ပါတယ်မင်းမအီးယောဂအခြေအနေမင်းလည်းတည်တာပဲမဲတော့တူတာတစ်ခုဖြစ်သွားရင်ကျွန်ုပ်တပြစ်ကနှစ်ပြစ်ဖြစ်သွားမှာတော်ပါ යි ကွာအဲ့ဒီကြောင့်နေခဏမိထားရအောင်မင်းတို့လည်းစိတ်ညစ်မနေကြနဲ့ကျွန်ုပ်တို့စကားဝိုင်းဟာအတန်ကြာတိတ်ဆိတ်သွားတယ်အပြန်ဘက်မှာလည်းလေးရတပြေးပြေးလျှော့ပါလာနေပြီဖြစ်ပါတယ်ကျွန်ုပ်ကဂူပောက်ကတစင်အပြင်ဘက်အမောင်တုစီရောအချောင်းမင်းငေးဆိုင်ကြည့်နေစဉ်နှာခေါင်းဝအတွင်းထူးခြားတဲ့အနံ့သက်တခုရလိုက်မိတဲ့အတွက်စိတ်အတွင်းသင်္ကာမကင်းခံစားရလို့နှစ်ဖူးစည်းတမီကိုတက်ပြီးတနက်ကင်ကစက်ကနေမတည့်ရလိုက်ရင်ကူပေါင်းရှိရာရှောက်သွားပြီးစက်ကနေတမီခလုတ်ကိုဖွင့်လိုက်ပြီးတော့အပြင်ကိုလှမ်းကြည့်လိုက်ရာရှေ့ကနေအလွန်လင်မြန်တဲ့လှုပ်ရှားမှုတခုကိုတွေ့လိုက်ရပါတယ်အဖြူရောင်အမွေးမြင်နေနဲ့မြည်သည့်အကောင်လို့မန်းဆာရခတ်တဲ့အကောင်ရင်းတကောင်ဟာမီးရောင်လာရကိုတစ်ချက်ကြည့်ကလိမ့်မြန်စွာနဲ့အဝေးရာအရက်ကိုပြေးသွားခြင်းဖြစ်ပါတယ်။ဘာကောင်တွေ့လို့လဲကိုကြီး။ဘာလဲ။ဘာကောင်နေလာလို့လဲ။မဲလုံးနဲ့အောင်ပေးရကျွန်ုပ်တို့ကိုလိုက်လာရင်မေးခြင်းဖြစ်ပါတယ်။သူတို့အမေကိုမပြေအားသေးပဲတွေ့လိုက်ရတဲ့ကောင်ကမြည်သည့်ကောင်မှန်းသိကြလို့အဲ့ဒီကောင်ရက်ခဲတဲ့နေရာကိုသွားရင်နှင်းပြင်မှာခြေရာစစ်ကြည့်လိုက်တော့မြင်လိုက်ရတဲ့ခြေရာကြောင့်ပါဇက်အဟောင်းသားဖြစ်သွားရပါတယ်။ဒါဘာခြေရာကြီးလဲ။ဘလူးကြည့်ရလားကြောက်စရာကြီးနော်ကျွန်ုပ်နောက်ပါကလိုက်လာတဲ့မဲလုံးအောင်ဖေကအလန်တကြားအော်လိုက်တန်ဖြစ်ပါတယ်အံ့ဩမယ်ဆိုရင်လည်းအံ့ဩစရာပါပဲခြေရာကြီးရဲ့အလျားအရှိက14ငါးလမ်းမလို့ခမန်းလို့ရတယ်အနံပြက်အရှိက10လမ်းမဝင်ကျင်ရှိကခြေချောင်းတူရှိတွေကလူကဲ့သို့ပါတဲ့အတွက်ကြီးမားတဲ့ဘလူးကြီးတကောင်ခြေရာအဖြစ်ထင်စရာရှိနေပါတယ်ခြေရာဝင်စိတ်ဝင်တစားအနီးကပ်စစ်ကြည့်ရမှာခြေချောင်းပြားထိပ်မှာနှင်းဝင်နေတဲ့အတွက်ခြေသေးရာတွေဖြစ်နိုင်တယ်လို့တွေးလိုက်မိတယ်။နောက်ခြေရာသုံးလေးကိုကြည့်မိရာလေးပေကြောကန်ဝေးနေတာကိုတွေ့ရပြန်တယ်။ဒါကြောင့်မို့အလွန်လင်မြန်တဲ့အချိန်အတွင်းမြင်ကွင်းကနေပျောက်ကွယ်သွားတာဖြစ်နိုင်ကြောင်းတွေးမိပြန်ပါတယ်။ကျွန်တော်တွေးလိုက်စဉ်ညလုံးအမြင်ကရှစ်ပေနေပါလောက်ရှိနေပြန်ရာမြင်မပြီးတော့တတ်မထွားဆိုင်တဲ့အကောင်တကောင်ဖြစ်နိုင်တယ်။ကျွန်ုပ်ကပြမကြကြနေဖို့မသင့်တာကြောင့်ကုရဲကိုပြန်ဝင်ခဲ့ကြတယ်။ကိုကြီးတွေ့လိုက်လား။ဘာကောင်းလဲ။အတော်ကြီးမှာပဲနော်။တေချာမတွေ့လိုက်ရအောင်မဲလုံး။လက်ခနဲ့ပဲတွေ့လိုက်ရတာ။ခြေတန်ကလည်းအကောင်နဲ့မလိုက်အောင်လုပ်နေနော်။ဘယ်ချိန်နဲ့ကကုနာရှောင်နေမှမသိဘူး။ကျွန်တော်တို့စားဖို့လားလားမသိဘူးနော်။မင်းရောက်မင်းရလို့စူးစမ်းကျင်စိနေတာကြည့်တာထင်ပါတယ်အောင်ဖေး။မင်းတို့နေရာကိုတခုမှထားရမယ်။ဒီကြောင်တခြားသူတွေမပြောကြနဲ့နော်။အလကားကြောက်စိတ်ဝင်နေကြမယ်။နောက်တစ်ခုကဒီကောင်ကြီးကဒီနေမြေမှာလှုပ်ရှားနေပုံရတယ်။ဒီတော့ဒီနေမြေကမထွက်မချင်းရှေ့လျှောက်တတိထားကြရမယ်။ဘာကောင်မဲမသိရဲ့အကောင်ဟာ။ဘာမဲမသိရဲ့အကောင်ဟာအရွယ်စားကြီးပြီမယ်။ကျွန်တော်တို့တနက်တွေနဲ့ဝိုင်းပြင်းမခံနိုင်တော့ပါဘူး။ဒီကောင်လေးဆိုရင်တော့အတော်အနေရှိရဲ့မဲလုံး။အုပ်စုလိုက်တာရှိနေရင်တော့မလွယ်တော့ဘူး။အကောင်ဆုံးကတော့ဒီနေမြေကအမြန်ထွက်နိုင်ဖို့ပဲ။ဘာရီတကောင်နေဆိုရင်တော့အနေရရှိနေကြရလေဗျပြောပြကြပါဦးဩဘာမှမဟုတ်ပါဘူးကိုရဲရညနေကပြစ်လိုက်တဲ့ဝက်ဝင်နေအုပ်စုဖွဲ့သားဆိုမလွယ်ဘူးလို့ပြောနေကြတာ
ရဲကျော်သူနိုးလာတဲ့အတွက်စကားလမ်းကြောင်းပြောင်းလဲရပါတယ်။မဲလုံးနဲ့အောင်ဖေးကအိတ်ဖို့ပြောပြီးမှလည်းဆက်မအိတ်ကြတော့ပဲ။သူတို့ပါဝိုင်းပြီးကင်းဆောင်မယ်အကြောင်းပြောလာကြတယ်။ကျွန်တော်တို့သုံးယောက်ဟာတနက်မှကြီးပြေးပြေးကအသိအနေထားဖြစ်နေကြတယ်။ကိုပေါ့ရှိကိုလည်းမကြာခဏထွက်ကြည့်ကြတယ်။အမည်မသိတဲ့သဝါကြီးနောက်တစ်ကြိမ်ပြန်ရောက်လာမှဆိုတဲ့အတွက်ဖြစ်ပါတယ်။ရဲကျော်သူဟာဘာမှမသိလိုက်လို့အေးအေးလူလူသားရှိနေတယ်။မိုးလင်းတဲ့အထိနောက်တစ်ကြိမ်သက်သွားခြင်းရောက်မလာတော့မှစိတ်အေးရပါတော့တယ်။မနေ့ပိုင်းမှာရာသီဥတုကြည်လင်သားရသွားပြီမို့။စားတော့ပြီးရနေခရီးထက်ဆက်ခဲ့ကြတယ်။ညာအတွေ့ရဲ့ခြေရာကြီးရနှင်းကြောင်လေးကြောင်ကွဲပြားသွားပြီးမိသည့်ခြေရာကိုမှမတွေ့ရတော့။အတန်ကြာမြသွားပြီးရဲ့ခါထင်းရှုပင်နဲ့ထူထပ်စွာပေါက်နေတဲ့တော်ရီကိုရောက်လာခဲ့ကြတယ်။တော်တွင်ပိုင်းမှာကျွန်ုပ်တကားမှမမြင်ဘူးတဲ့နွယ်ပင်တွေကိုတဲ့ပင်တွေတွေ့ကပ်ပေါက်နေပြီးနက်နက်သီးရွယ်အစိမ်းရောင်အသီးတွေနွယ်ပင်မှာတည်နေကြတယ်။တဲ့ပင်ထိပ်ပြားစီမှာတော့နင်းခဲတွေတွဲလဲခုန်နေကြတယ်။မြေပေါ်ပြုတ်ကျနေတဲ့အသီးတလုံးကိုခြေနဲ့အမှတ်မထင်ကမ်းမိရာနွယ်သီးကအကောင်းပကတိမဟုတ်ပေတချမ်းကိုက်ဖိထားခဲ့ရတဲ့အသီးဖြစ်နေရဲ့။အသီးရဲ့နာစုံကိုကြည့်မိရာသွားနဲ့ကိုက်ထားကြောင်ပူတည်ချသွားတယ်။ညာကျွန်ုပ်တို့ခြေရာတွေ့ခဲ့ရတဲ့အကောင်ကြီးများကြိုက်သွားလေချင်လားဆိုပြီးတွေးကြည့်မိပြန်တယ်။ရာသီဥတုဟာနေရောင်ကိုမတွေ့ရဘဲဆွတ်ဆူထိုင်မိုက်စွာရှိနေပါတယ်။ဟိမဝင်နာတော်ကြီးမှာကျွန်ုပ်တို့ကလမ်းပြောင်ရဲအပြန်လမ်းကိုရှောက်ဖွေနေကြလဲရှိတယ်။ဟိုမှာဖြစ်သွားတာဘာကောင်းကြီးလဲ။အတော်ကြီးတာပဲ။မြန်လဲတော်မြန်နေ။လှစ်ခနေပဲ။ဒီဘက်မလားလို့တော်သေးတယ်။တစ်တော်တွင်သွားလာနေရင်ရုပ်တရက်ကျွန်တော်တို့ရှိရနေခလန်းလန်းကဖြက်ပြေးသွားတဲ့အရေးကြီးတစ်ခုကြောင့်အလုံးရက်တံကကြောက်တော့ပြောဆိုနေကြတယ်။ကျွန်ုပ်ကအဲ့နေရာကိုသွားကြည့်ရောညာကကြီးမားတဲ့ခြေရာကြီးတွေကိုတွေ့လိုက်ရပြန်ပါတယ်။ဒါညာကတွေ့ရတဲ့ခြေရာကြီးတွေပဲ။ဟုတ်တယ်။ညာကတွေ့လိုက်တဲ့အကောင်းကြီးခြေရာဆိုတာသိကြပါတယ်။ဘလို့ညာကဒီလိုခြေရာမျိုးတွေ့လိုက်ကြသေးတယ်ဟုတ်လား။ပြောပါဦး။ဒီလောက်ကြီးရဲ့ခြေရာပိုင်ရှင်ကဘာကောင်ဖြစ်မယ်ထင်လဲကိုဖိုးတေ။မဲလုံးနဲ့အောင်ဖေးရဲ့ပြောစကားကြောင့်ရေးကျော်သူကတန်တော်ကျွန်ုပ်ကိုမေးလာတယ်။ဦးရဲကောင်နဲ့သူ့လူတွေဟာတိုးတိုးကြိတ်ကြိတ်စကားပြောရင်ခြေရာကိုစစ်ဆေးနေကြတယ်။ကျွန်ုပ်မပြောတတ်ဘူးကိုရဲ။ဒီလောက်ကြီးရဲ့ခြေရာပိုင်ရှင်ကဘာကောင်လို့သိကုန်မသိတာ။နှင်းလူ။နှင်းလူခြေရာစိတ်။ကျုပ်တို့ကတော့နေရာကြပြီ။ရှာတော့ကမတွေ့ပဲ။ခုမမျော်လင့်မဲတွေ့ရတာ။ဦးရဲကဝမ်းသာအားရပြောလာတဲ့ကြောင့်အားလုံးအံ့ဩကုန်ကြတော့တယ်။နေလူဦးရဲကောင်တို့လိုက်ရှာနေတဲ့နေလူဆိုတာဒီခြေရာပိုင်ရှင်လားဟုတ်ပါမောင်ဘိုးတေရဲ့ဒါနေလူခြေရာအစ်စ်ပဲကျုပ်ဒီကောင်တွေကိုစိတ်ဝင်စားလို့လိလာနေတာကြာပြီမြမပြေကနေဒီထိတကူးတကလာပြီးရှာနေတာဒီလောက်အေးတဲ့နေရာမှာဒီကောင်တွေဘလို့အသက်ရှင်နေထိုင်လဲဘာတွေစားတော့ကြလဲအတော်စိတ်ဝင်စားဖို့ကောင်းနေလူလူမတက်ရက်သွားလာနေရင်ရှာမမျိုးစိတ်တခုပဲနေလူကိုလိုက်ရှာကြတဲ့သူတွေဘသူမှမတွေ့သားကြအောင်ခုကျုပ်နှင်းလူကိုတွေ့နေရပြီလက်ရဖမ်းရမယ်ကျုပ်ကိုနှင်းလူဖမ်းဖို့ကူညီပါမှာမို့တေတောင်းတလောင်ွေကျုပ်ပေးပါမယ်ဦးရဲကောင်ကတက်ကြွစွာပြောလာခြင်းဖြစ်ပါတယ်သူတို့နှစ်ယောက်လည်းအတော်ကြီးတက်ကြွနေကြတယ်ကျွန်ုပ်ကတော့တက်ပြင်းသာချမိပါတော့တယ်လက်ရှိလမ်းပြောက်ရေးဘယ်ရောက်လို့ဘယ်ပေါက်မှမသိတဲ့အခြေအနေမျိုးမှာနှင်းလူဖမ်းဆီးကျင်နေတဲ့ဦးရဲကောင်ကိုအလိုက်ကန်းစိုးမသိသူဖြစ်တတ်မှတ်ရမှာပါပဲကျွန်တော်တို့တော့သွားလာဖို့လမ်းပြောင်းနေတာဘလို့လို့နှင်းလူကိုဖမ်းဖို့တွေးနေရတာလေဦးရဲကောင်ရဲ့နှင်းလူကိုအရှင်ရောဘလို့ပြစည်းသုံးကြမလဲရပြီထောင်းကျွန်တော်ကြားဘူးတာဒီကောင်ကြီးကအပူဆိုရင်နည်းနည်းလေးမှမခံနိုင်ဘူးအပူနဲ့တွေ့ရင်တည်တယ်လို့ကြားဘူးတယ်အရှင်လည်းမပြောပါဘူးအတည်လဲရတယ်ကျုပ်ကဒီကောင်ကြီးခန္ဓာကိုဖွဲ့စည်းတိစပုံနဲ့လေးလာမယ်ပြန်ရပြီမဟုတ်တယ်ဦးရဲကောင်နဲ့သူ့လူတွေဟာလူရိုင်းနေစီမှာအဖမ်းခံရစင်ကကြောဘော့အိတ်တွေနဲ့သူတို့လက်နက်တွေပြန်ရလာကြတဲ့အတွက်နင်းလူကိုစမ်းတက်မဲ့ပစ္စည်းတွေရှိသေးပုံရတယ်ဒါကျွန်ုပ်သိတဲ့တားကောင်လည်းမဟုတ်တဲ့အတွက်သူတို့တဘာဝလှုပ်ရှားမှုတွေဘာတစ်ခုမှကျွန်ုပ်မသိဘူးနောက်ပြီးကျွန်ုပ်တို့ရောက်နေရသူတို့နေတော့ဦးရဲကောင်အားလုံးအသက်အနည်းရရှိတယ်ကျွန်ုပ်ဖမ်းမပေးနိုင်ဘူးဗျာဒီကီးစင်လိုက်လာတာရဲကျော်သူကဦးရဲကောင်ကိုရှာဖို့ခေါ်တာနှင်းလူဖမ်းဖို့မဟုတ်ဘူးဒီတော့ဖမ်းချင်ရင်ကို့ဘာသာဖမ်းတော့ဟာမင်းကွာ
ဘာသဘောတရားမှနားမလဲနှလပိန်းတော့ကတော်ပါတော့ဖေဟာအဖေတို့အသက်ရှင်နေရခုချိန်ဒီနေရာမှာရှိနေနိုင်တာကိုဖိုးတွေကြောင့်လေဒါဟုတ်ဒီလိုပြောရလားတောင်းဝင်ပါလေကိုဖိုးတွေရဲ့အဖေဟာနင်းလူကိုသူ့တည်သနာပြုဖို့နှစ်တွေအများကြီးရင်းနှီးထားတာဆိုတော့ဒေါသနဲ့ပြောမိတာပါဂျာရီကကျွန်တော်ကပဲတောင်းပန်ပါတယ်ဦးကြီးကောင်ကသူ့စန်းစားနေနင်းလူကိုမဖမ်းနိုင်တာသူကိုယ်တိုင်သိနေတဲ့အတွက်ကျွန်ုပ်ကိုစီယုံမရတဲ့အခါရန်ပုံမိကြဒေါသဖြစ်နေရဲ့ရဲကျော်သူကကြားဝင်ပြီးကျွန်ုပ်ကိုကြောင်းမှန်စကားပြောလာတယ်ကျွန်ုပ်သဘောကတော့ဒီနေရာကလမ်းကြောင်းမှန်ရှာပြီးပြန်ဖို့လုပ်မယ်ကျွန်ုပ်နဲ့နေရင်ကျွန်ုပ်တက်နိုင်တယ်လို့ကာကွယ်ပေးမယ်တကယ်လို့ကျွန်ုပ်နောက်ကိုမလိုက်ချင်ဘူးကိုယ်သဘောနဲ့ကိုခွဲထွက်သွားလေရတယ်နော်ကျွန်ုပ်ကအနေငယ်ဒေါသဖြစ်ပြီးပြောလို့ရပြောကရှေ့ကိုလျှောက်သွားလိုက်တယ်မဲလုံးနဲ့အောင်ဖေးကကျွန်ုပ်နောက်ကလိုက်ပါလာကြတယ်ရဲကျော်သူဟာစိတ်ဆိုးပြီးကြံနေခဲ့တဲ့သူ့ဖခင်ကိုဖြောင်းပြပြောဆိုပြီးကြံနေခဲ့တယ်။သူစိတ်ကောင်းမမရဘူး။ကျွန်ုပ်ရဲကျော်သူအတွက်စိတ်မကောင်းဖြစ်ပေမဲ့လည်းဥယျာဉ်ကောင်ရဲ့ဆန္ဒကိုတော့လိုက်ရောမပေးနိုင်ဘူး။အစင်မသိမှကတဖွဲ့လုံးတည်သွားနိုင်တဲ့ကိစ္စမျိုးကျွန်ုပ်မလုပ်နိုင်ဘူး။ဒီဖိုးကြီးပြ။အသက်တခင်ကျေးဇူးရှင်စော်ကောင်းမော်ကနေဒီလိုမှန်းသိရင်လူရိုင်းတွေရစ်ပူစော်ပွဲမှာမကဲပဲထားခဲ့ရမှာ။ဟုတ်ပါကိုမဲတော့ရ။အစိုးရပြတ်သက်ချင်တာလက်ကိုရားနေရပဲအသက်ကြီးသလောက်အသိဉာဏ်နဲ့တဲ့လူကြီးမဲလုံးနဲ့အောင်ဖေကဥယင်းခေါင်ဒေါသထက်ကပြောဆိုနေကြခြင်းဖြစ်တယ်ကျွန်ုပ်ကတော့ကြံနေခဲ့သူတွေကိုလိုက်လာမလားလှည့်ကြည့်ရလိုက်လာကြကြောင်းတွေ့ရတယ်မင်းတို့နေအောင်နားထောင်ကြနော်အစိုးရဖြစ်တာတွေမေးထားလိုက်ခုကျွန်ုပ်တို့သွားနေရတာအန်ရဲတော်ရဲသွားနေရတာစိတ်ဝမ်းမကွဲကြနဲ့အညိုတိအာဃာတတရားမထားနဲ့နော်ဒေါသမျက်နှာတွေပြင်းထားပုံမှန်နေကြကျွန်ုပ်စကားကြောင့်မဲလုံးတို့နှစ်ယောက်မကြင်နဲ့ပေမဲ့လည်းမျက်နှာသားပုံမှန်ဖြစ်အောင်ပြန်ပြန်လိုက်ကြတယ်ကျွန်ုပ်တို့ဟာတတော်အတွင်သွားလာရင်ညနေဆောင်ချိန်မှာတတော်အတွင်စကန်းချလိုက်ကြတယ်ပါလာရဲ့ရွက်ပြန်တဲ့တချို့မဲလုံးတို့ကူညီပြီးကျွန်ုပ်ကပါတဲဝိုင်းဆောက်ပေးနေတယ်ရွက်စိမ်းတော်ထဲမှာထင်းချောက်အလွန်ရှားတာကြောင့်မီးမွေးလို့မရအောင်ကူအတွင်ထင်းချောက်ရခြင်းဟာတိတ်ခိုင်းချို့ကူထဲမှာရှိနေရကြောင်ဖြစ်ပါတယ်လေပြင်းနဲ့ပါလာပြီးကူတင်းရောက်သွားပုံရက၆သွေးရဲ့နေရာပြစ်လို့သာထင်းရခြင်းဖြစ်ပါတယ်ကျွန်ုပ်တို့တင်းဆောင်နေကြစဉ်ဥယဲခေါင်နဲ့သူ့လူနေအောင်လက်နက်ကိုစီနဲ့ထွက်သွားကြတယ်အမဲပြက်သွားခြင်းဖြစ်နိုင်ကြောင်တွေးလိုက်မိပါတယ်ဥယဲခေါင်တို့ထွက်သွားတာတနအိကန့်ကြာသွားတယ်ကျွန်ုပ်တို့ဟာအေးဆက်ဆက်ဝဝင်သားခင်ကိုရေအေးနဲ့ညှောချပြီးညစာဖြစ်တယ်လို့စားတောက်နေကြစဉ်တတိုင်းတိုင်းနဲ့တနတ်တန်နေဟင်တနတ်တန်တွေရောအော်တန်တွေရောကြားရတယ်ဦးရဲကောင်တို့ဖြစ်ရမယ်ဘာနေကြုံနေကြပြီလဲမသိဘူးအဖေတို့ဘာဖြစ်နေကြပြီလဲမသိဘူးလောက်ပါအောင်ကိုဖိုးတည်းရဲ့ကျွန်ုပ်ကတနတ်တန်အော်တန်ကြားရအချက်ကိုတချိန်တိုးပြေးထွက်လာခဲ့တယ်ပြေးလာရင်တနတ်ကိုမောင်းတည်ရင်လုံကြုံကြီးကလုတ်ပိတ်ကအစင်တက်လောက်ထားလိုက်တယ်ဟာညီရတဲ့မြင်ကွင်းကြောင့်စိုးရင်ထိတ်လန့်သွားတယ်ဥယေကောင်ရဲ့လူတရားသူ့ရိုင်ထဲမှာလဲနေတယ်။တနက်ကရင်ကြောက်ရွံ့တုန်လှုပ်နေကြတယ်။ဥယေကောင်နဲ့နောက်လူတရားကိုတွေ့ရတယ်။နှင်းလူနှင်းလူကြောင်လန့်တကြားပြောလာတဲ့စကားကြောင့်ကျွန်ုပ်တနက်လုံးချုံရေးခလုတ်ကိုဖွင့်ကာပြိပွင့်ဝင်ချက်မှာနှင်းလူကိုလိုက်ရှာကြည့်ရောညီတိနှင်းလူကိုမှမတွေ့ရပေမဲ့နှင်းလူချေရနဲ့သူ့ဆက်တွေကိုတွေ့လိုက်ရတယ်။နှင်းလူချေရအတိုင်းလိုက်ကြည့်ရသူ့ဆက်တွေလည်းကြာနေတယ်။ပုံစံအရဦးရဲကောင်တို့ပြစ်ခတ်ချက်အရာနှင်းလူထံရရသွားပုံပဲ။ချီရနဲ့သွေးဆက်တရားကြောက်ကဘာတစ်ခုထိတ်မှရှက်သွားတယ်။ကြောက်ကဘာကမြင်မမဆောင်နေရလူသားမန်တို့အတွက်စင်းမုံမလဲကူတဲ့အခြေအနေဖြစ်ပါတယ်။အဲ့လောက်မြင့်တဲ့နေရာကနှင်းလူစင်းသွားတာကအံ့ဩစရာပါပဲ။စနုပ်ကနောက်ကျောင်းပြန်လည်လာခဲ့ရဦးရဲကောင်တို့နှစ်ယောက်တာတခြားသူတွေရှောင်နေကြပြီဖြစ်ပါတယ်။သူ့ရိုင်ထဲမှလဲကြနေသူဟာဘိုက်ကဥရီထွက်နေပြီးအသက်ပြောင်နေပြီဖြစ်မှန်းသိလိုက်ရတယ်။ဘလို့ဖြစ်တာလဲဥရဲကောင်။ဥလေးတို့၃ယောက်ဒီနားမှာနင်းလူကိုတွေ့လိုက်တော့နင်းလူကအရင်စတိုက်ခတ်တာမဟုတ်ပဲ။ဥရဲကောင်တို့ကအရင်နင်းလူဝမ်းပြစ်ကြတာမို့လား။မောင်ဖိုးတွေပြောတာအမှန်ပါပဲ။နင်းလူကရုတ်တရက်ပြေးလာပြီးဒီလူလက်တစ်ဖက်နဲ့အရုပ်ကလေးလိုဆွဲမြောက်ပြီးတခြားလက်တစ်ဖက်နဲ့ဘိုက်ကိုခွဲသွားတာ။ပြီးတော့ထွက်ပြေးသွားတယ်။လှုပ်ရှားမှုတွေကလျက်စီးလို့ခဏလေးအတွင်းမှာဖြစ်သွားတာလေ။အရှမ်းမြန်နေနှင်းလူကမဟုတ်ရင်ဦးရဲကောင်တို့ကတတ်သွားမှာတခြားလူတွေအကူရောက်မလာခင်ထွက်ပြေးသွားတာမားရေဗျာတော်မားရေ
စနောပြောသားပဲမလောက်ပါနဲ့လို့ခုတော့လူတယောက်အသက်ဆုံးရှုံးရပြီဒီလူကိုမြှုပ်ဖို့လောက်ကြရအစနောက်ကတေသူအတွက်စိတ်မကောင်းတယ်လို့ဦးရဲကောင်ကလည်းအတော်ကြီးစိတ်ဆိုးမိရကြောင်းစကားကိုခတ်မှမှပြောဆိုနေမိတယ်တေဆုံးနေသူကိုတစ်ချောင်းနေနဲ့ကြုံတယ်လို့မြေချင်းတူးဆော့ပြီးမြုပ်နှံလိုက်ကြတယ်ဦးရဲကောင်တို့နှစ်ယောက်ကတော့အပြစ်လောက်ထားတဲ့ចောင်းသားလေးလိုမျက်နှာငယ်လေးနဲ့ရှိနေကြတယ်အလောင်းကိုမြုပ်နှံပြီးချင်းမိုးတော်ချုပ်နေပြီဖြစ်ပါတယ်အားလုံးကအဖွဲသားတယောက်တေဆုံးမှုတွေစိတ်မကောင်းစွာနဲ့တိတ်ဆိတ်စွာရှိနေကြတယ်စခန်းကိုပြန်ရောက်တဲ့အခါကျွန်ုပ်ကဒီနေရာမှာနေလို့မဖြစ်တော့တဲတွေပြန်သိအထုပ်ပိုးတွေပြင်ညာရင်းချင်းခီးထွက်ကြမယ်မနာတော့ဘူးလားမဖူးတည်ညာဘက်ကြီးခီးဆက်မလို့လားဦးရဲကောင်တို့ကြောင့်တခြားလူတွေပါအနေရရှိသွားပြီဟင်ဘာကြောင့်လဲမဖူးတည်တခြားလူတွေကဘာလို့အနေရရှိရလဲရှိနိုင်တဲ့အကြောင်းတွေအများကြီးပဲဒီနေ့လူဟာသူ့နယ်ရဲ့လူစိမ်းတွေရှောက်လာတော့သူ့ရဲ့သူဟောက်မဟုတ်လိလာစောင့်ကြည့်နေတာဒါကြောင့်မို့ကျွန်ုပ်တို့နယ်မလန်းမကန်ကအမြင်လိုက်နေတာဦးရဲကောင်ကစပြီးတိုက်ခိုက်လိုက်တော့ခုဆိုကျွန်ုပ်တို့သူ့ရဲ့သူဖြစ်တတ်မှတ်သွားပြီလေထင်ရပါရှားသွားလို့ရောပို့ပြီးအညွှန်းထားသွားပြီဒီတော့ကျွန်ုပ်တို့ဒီကနေဝေးနိုင်တဲ့မြောင်ဝေးအောင်သာပြေးရတော့မယ်ကျွန်ုပ်တို့ကစကားအနေအထုပ်ပိုးတွေတင်စီပြီးလက်နဲ့တက်မိနေညာရင်းချင်းခီးဆက်ခဲ့ကြပါတော့တယ်ကျွန်ုပ်တို့ဟာညာရင်းချင်းမနာရန်ခီးဆက်နေကြတယ်ကိုကြီးဖို့တည်ကိုနင်းလူကိုအတော်ကြီးသတိထားပုံပဲပြန်တိုက်ဖို့ထက်ရှောင်မှုစဉ်းစားနေရကျွန်တော်တော်တော်ထူးဆန်းနေတယ်လို့ပဲဟုတ်တယ်ခါတိုင်းပုံစံနဲ့ကွဲထွက်နေရဲ့အရင်ကဆိုသားကောင်ပြန်လာမယ်မှန်းသိရင်ထောင်ချောက်ဖြစ်ဖြစ်ဆင်ပြီးပြန်တိုက်တတ်တာဘာဖြစ်လို့ခုကြအရင်နဲ့မတူရတာလဲတွေးမိရဘူးတောလာရင်နဲ့မဲလုံးနဲ့အောင်ပေပြောလာခြင်းဖြစ်ပါတယ်သူတို့စိတ်ထဲမှာရိုးမတော်ထဲမှာအမဲလိုက်တာနဲ့ဟိမဝင်တာမှာအမဲလိုက်တဲ့သဘောတရားကိုမုံဆိုးတက်နှုတ်သူတွေပြီးပြီးအတူတူပဲလို့ထင်နေကြတယ်မင်းတို့နားလည်အောင်ပြောပြမယ်နားထားပထမဆုံးရိုးမတော်နဲ့ဟိမဝင်တာရာသီဥတုအနေထားချင်းကြွားကြတယ်နောက်ပြီးရှုမတော်ကတိရိစ္ဆာန်နေနဲ့ဒီကတိရိစ္ဆာန်တွေဟာရာသီဥတုအရာလှုပ်ရှားပုံနဲ့မတူကြအောင်ရှုမတော်ကတိရိစ္ဆာန်တွေလှုပ်ရှားပုံစက်စားပုံစနုပ်ကသိနေရောလှုပ်ရှားရတာတပန်းတာတယ်တောတောင်အနေထားအောင်မရောက်ဘူးပြိမဲ့မှန်းစာနိုင်တယ်အနေရင်များပြိမဲ့တားကောင်နေမဟုတ်ဆိုးကြမှာလူသားဖြစ်တဲ့မဟုတ်ဆိုးဟာညံတပန်းတာတယ်လို့ပြောရမယ်ဒီမှာကြတော့အအေးပိုင်းပေါက်တဲ့သစ်ပင်အနေထားရာသီဥတုအနေထားအစိမ့်သက်သက်ဖြစ်နေတဲ့နေရာမှာနေမည်နေထားရတပန်းရှုံးနေပြီအခုရင်ဆိုင်ရမယ်နင်းလူဆိုရင်ဇာဝနာဝပဲရှိတယ်သူဘလို့လှောက်ရှားတယ်လည်းမသိဘူးအစရီကဒီနင်းလူကျွန်ုပ်တပန်းရှုံးနေဟာမင်းတို့မသိဘူးမို့လားကိုဟာကိုနားပါတယ်လို့ကျွန်ုပ်ဘဝင်မြင်ဘူးတယ်နင်းလူကျွန်ုပ်တို့ကိုချောင်းမြောင်ပြီးလိုက်လာတာမကြောက်ဘူးလေအကောင်ကြီးတို့လောက်ခြေတန်းလုံးနေပထမနေ့ကအနံ့ရလိုက်တယ်နောက်မရတော့အဲ့ဒါဘာလဲဆိုတော့သူကလေတရားမလိုက်တော့လေအောက်ကလိုက်နေလို့ပဲဒီလောက်ဆိုရင်နှင်းလူရဲ့ပါနတ်မှုဟာတာမန်လူလိုမဟုတ်ဘူးဆိုတာမင်းတို့သိလောက်ပါပြီကျွန်တော်အဖေအတွက်တောင်းပန်ပါတယ်ကိုဖို့တီသူလည်းနောင်နာရနေပါပြီနှင်းလူလက်ကကျွန်တော်တို့ကိုကာွယ်ပေးပါနော်ဖြစ်လာမှတော့ဘယ်တတ်နိုင်ပါမလဲလေအခုကပုံစံပြောင်းသွားပြီနှင်းလူကိုတွေ့ရနေစိတ်သာပြည့်စပြီတော့ကျွန်ုပ်ကဥယေကောင်တို့လူကြီးပိုင်းနှစ်ယောက်မောနေမှန်းသိပေမဲ့လေမနာရဲပါဘူးနှင်းလူသားပြေးတဲ့ခြေလမ်းအကွာဝေးလျင်မြန်မှုကိုမြင်ချားရပြီဖြစ်တယ်လို့လူသားမန်းနေတက်ရောက်ဖို့မလွယ်ကူတဲ့တောင်တွေကိုအတက်ဆင်းပြူနိုင်တဲ့အတွက်နောက်ကလိုက်လာပါကအချိန်တိုအတွင်းမှီသွားနိုင်ပေမဲ့လေတန်ရာကြောင့်ချက်ချင်းမလိုက်လာသေးလို့သာတက်တာနေရနေခြင်းဖြစ်ပါတယ်မိုးလင်းကနေမှနှင်းဖုံးတောင်ကရုံကြီးတစ်ခုနားကိုရောက်လာကြတယ်အားလုံးမောပန်းစားလောင်နေကြပြီမို့အနားယူဖို့နေရာလိုက်ရှာရပြန်တယ်တောင်ကြီးမှာကျောက်မိုးစုံအောင်မှာကျောက်ပြာကြီးတစ်ချက်ရှိနေတဲ့အတွက်အားလုံးကိုအနားယူဖို့ပြောလိုက်ရတယ်။အလင်းရောင်ကလည်းရလာပြီမို့ကျွန်ုပ်တယောက်တည်းတောင်ပေါ်တက်ခဲ့တယ်။တောင်တိပ်ပေါ်ရောက်တဲ့အခါအရက်လေးမျက်နှာမျှော်ကြည့်မိရာကျွန်ုပ်အမတ်သားပြုထားတဲ့တောင်ကြီးကိုလှမ်းတွေ့လိုက်ရတာကြောင့်ဝမ်းသာသွားမိပါတယ်။တောင်အောက်ကိုပြန်ဆင်းလာပြီးအပြန်လှမ်းတွေ့ပြီးပြောတဲ့အခါအားလုံးပျော်သားကြတယ်။ဒီခါကျောက်တွေစားတော့ပြီးသုံးနာရီခန့်အားလုံးကိုအနားယူခိုင်းပြီးခရီးထက်ဆက်ခဲ့ကြတယ်ဖိုးတေခဏနေပါဦးကိုကြီးနောက်ပေးခဏသွားကြင်လို့ဦးရဲကောင်လူကဝမ်းပိုက်ကိုဖိနေရင်ကျွန်ုပ်စီခွင့်တောင်းလာတယ်ဒ
တခြားသူတွေဟိုရှေ့ရဲ့ညာဘက်ကတောင်ဆက်သွားကြကျွန်တော်သူ့ကိုစောင့်ခေါ်ပြီးလာခဲ့မယ်တခြားသူတွေကိုဆက်သွားကြတဲ့အခါနောက်ဘေးသွားခြင်းတဲ့သူဟာကျွန်ုပ်ဘေးခက်လန်လန်တအုပ်ကိုဝင်သွားတယ်ကျွန်ုပ်ကဘေးဘီဝဲရအခြေအနေကြီးကတနက်ကိုမောင်းတင်လျက်အသင့်နေသားရှိနေတယ်ရုပ်တရက်နောက်ဘေးသွားသူစီကနာကျင်စွာအော်တန်ကြီးထွက်လာတာကြောင့်လဲမြန်စွာပြေးလိုက်သွားရာအဖြူရအဝေးပင်နဲ့နင်းလူကိုတွေ့လိုက်ရတာကြောင့်တနက်နဲ့ချိန်မနေအားပဲပြစ်ခတ်လိုက်ရာနင်းလူကတောင်းအတွင်ကိုလက်ကနေပြေးဝင်သွားတယ်ထိသွားပုံတော့ရပါတယ်ဦးရဲကောင်လူကတော့စိတ်မကောင်းစရာအခြေအနေဖြစ်မြင်တွေ့လိုက်ရတယ်လဲဘင်းကတဝက်ခက်ပြက်လူပြက်ခဲအနေထားမှရှိနေပြီသူတွေငေါက်ကနေငေါက်ကနေပန်းထွက်နေတယ်နင်းလူကလက်သေးတွေနဲ့ကုတ်ဆဲသွားခြင်းဖြစ်မှန်းတိလိုက်ရပါတယ်အဲ့ဒီလူကမချိမဆက်ဝေဒနာကြီးခံစားရင်အကျော်လေးငါချက်ခံဆွဲကအသက်ပြောက်သွားတယ်ကျွန်ုပ်လူတွေကိုတရိယာသွားကစိုးရင်သွားတဲ့အတွက်တေသူကိုပြစ်ချပြီးအလိမ်မြန်ပြေးလွှသွားတယ်ဘာဖြစ်လို့လဲကိုဖိုးတီတနတ်တန်ရောအော်တန်ရောကြားလိုက်တယ်ဘာဖြစ်တာလဲကိုကြီးဘာအနေတွေကြုံရလို့လဲကိုကြီးရေဦးနဲ့ပါတဲ့လူတရိယာကပေါင်ဖိုးတီနင်းလူလိုက်လာတယ်ဟိုတရိယာကိုတတ်လိုက်ပြီးအမြန်ပြေးကြတော့ကျွန်ုပ်စကားကြောင့်အာလုံးထိတ်လန့်တုန်လို့သွားကြကကျွန်ုပ်ပြေးလွှာရနာလိုက်ခဲ့ကြတယ်ပြေးလွှာနေရင်ကျွန်ုပ်တို့နောက်ကိုနှင်းလူအဘဲကြောင့်လိမ်မြန်စွာလိုက်နေလဲဆိုတာစဉ်းစားကြည့်နေမိတယ်ကျွန်ုပ်စိတ်ထဲထိတ်လန့်တုန်လှုပ်သွားတယ်ဖြစ်နိုင်တဲ့အချက်ကိုတွေးကြည့်မိတဲ့အခါမှာတော့နှင်းလူကကြောက်တွင်းစင်းနေရကအဝေးကိုမပြေးဘဲကျွန်ုပ်တို့လူစုထွက်သွားတဲ့နောက်ရောင်ကလိုက်လာခြင်းဖြစ်ရမယ်ကျွန်ုပ်ကဒဏ်ရာကြောင့်နှင်းလူချက်ချင်းလိုက်မလာနိုင်ဘူးလို့တွေးခြင်းပဲကြည့်ရတာနှင်းလူကရာသားရဲ့တန်ရာပြင်းထန်ပုံမရအောင်ကျွန်ုပ်တို့ကအတန်ကြာပြေးပြီးရှင်းလိုက်ကြတယ်အခုဒီချိန်မှာနှင်းလူကိုကျွန်ုပ်လုံးဝရှော့မတွက်ကြတော့အားလုံးသတိထားကြရင်လက်နဲ့တွေအသိမြင်တာနှင်းလူကကျွန်ုပ်တို့ကိုချောင်းမြောင်းပြီးတော့လိုက်လာနေတာသတိမပြတ်ကြသေးနဲ့ကျွန်ုပ်တို့ကနှင်းလူအမဲလိုက်ခြင်းခံနေရကြပြီနှင်းလူကိုကျွန်ုပ်တို့ကမမြင်ရပေမဲ့လေသူကကျွန်ုပ်တို့လူစုကိုမြင်တွေ့ကချောင်းမြောင်းလိုက်နေတယ်။တားကောင်ကတော့ကျွန်တော်တို့ကချောင်းမြောင်းကအမေးလိုက်ဘူးသမျှ။အခုတော့ဝစ်လဲနေပြီဖြစ်ပါတယ်။အားလုံးစိတ်ထဲမှာစိုးရင်ထိတ်လန့်စွာနေရှိနေကြတယ်။ဘေးဘက်ဝင်းချင်းကစိတ်မလုံးစွာကြည့်ရင်တိရရေသွားနေရင်လည်းကျွန်ုပ်ညွန်ပြရဲ့တောင်စီကိုရောက်လာကြတယ်။အဲ့ဒီတောင်မှာကြောက်လိုင်ကူတစ်ခုရှိနေရကြောင်။အဲ့ဒီကြောက်လိုင်ကူအတွင်းအလင်းမြန်ဝင်လိုက်တယ်။ကျွန်ုပ်ကတော့အခုမှတပြင်းချနိုင်တယ်။လက်ရှိမှာလုံခြုံသွားသလိုခံစားရသလိုလေကျွန်ုပ်တို့မရဏတောက်ကိုလွန်မြောက်မှသာအချိန်လေးကစိတ်ချရမှာဖြစ်ပါတယ်ကုတင်ကျွန်ုပ်တို့လူစုဟာအမောအပန်းပြေကပါလာတဲ့ရေပူတွေဖွင့်တောင်းနေကြတယ်မကြခင်မောင်းတော့မှာဖြစ်ပါတယ်အေးရတဲ့ကစိတ်လာတယ်နှင်းလူကကျွန်ုပ်တို့ရောက်နေတဲ့နေရာကိုသိတာလားမသိတာလားတော့ကျွန်ုပ်လည်းမသိနိုင်ဘူးသူရမှာတတိမပြတ်ကတ်နေရတာမို့ကူဝမှာထိုင်ကနှစ်ဖူးစည်းတံမီကိုအသင်တက်ထားပြီးတနက်ကိုကြည်ပြည့်ဖြစ်ကလုံကြုံရေးခလုတ်ပိတ်ပြီးအသင်ကန်ထားတယ်။ဦးလေးရဲ့မစင်မစင်လှုပ်မိတဲ့အတွက်ရောမောင်ဘိုးတီကိုစော်ကားမော်ကပြောမိတာတွေအတွက်ရောစိတ်မကောင်းပါဘူး။အနှွညွတ်တောင်းမှန်ပါလေကွယ်။တောင်းမှန်စရာမလိုပါဘူးဦးရဲကောင်။နင်းလူကိုရှာဖို့ဦးရဲကောင်လိုတတိတယောက်ကနှစ်တွေအကြာကြီးကြိုးစားခဲ့ရတာ။အချိန်တွေငွေကြေးတွေရှင်းနှီးခဲ့ရတာ။နင်းလူကိုတွေ့တော့မဖမ်းဖို့ဘယ်လက်လျှော့ချင်ပါမလဲ။အောင်ဘိုးတီကစိတ်သဘောထားကြီးပါလေတခုလောက်ခွန်ကြီးတောင်းချင်တယ်ဦးလေးတောင်းတစ်ချက်လောက်စောင့်ရှောက်ပြီးအိမ်ကိုရောက်အောင်ခေါ်သွားပါကွာဟာအတူတူပြန်ကြမှာပေါ့ကျွန်ုပ်ဖွဲ့သားရင်ထပ်ပြီးအဆုံးရှုံးမခံတော့ဦးရဲကောင်ကဘာလို့မဲတွေးထားလို့လဲဦးလေးဒီနင်းလူကိုလမ်းလွဲပြီးခေါ်သွားမယ်မောင်ဘိုးတီတို့ကအဲ့ဒီချိန်တခြားတစ်ဖက်ကပြေးကြပေါ့မလုံနဲ့ဦးရဲကောင်အားလုံးအဆင်ပြေအောင်အတူတူပူပေါင်းပြီးလုပ်ကြမယ်မနက်ခီးထွက်ဖို့အားရှိနေဘူးလို့လေ။သွားရတော့လေ။ဦးရဲကောင်ကျွန်ုပ်နီးကထွက်သွားကကူတောက်မှာသွားလဲနေတယ်။တကူလုံးမီးအောင်မရှိရကြောင်းမောင်မဲနေပါတယ်။သူကြောင့်အာလုံးဒုက္ခရောက်ရတယ်လို့တွေးကစိတ်မကောင်းဖြစ်နေဟန်တူပါတယ်။ဦးရဲကောင်ထွက်သွားတဲ့အခါကျင်းနဲ့တောင်ရောက်ကျွန်ုပ်နားရောက်လာတယ်။အာလုံးကိုတိတ်တိတ်နေဖို့ပြောထားတယ်။ကျွန်ုပ်ကလှုပ်ရှားတန်ကိုနားဆွနေတယ်။အပြင်ဘက်မှာတော့နှင်းဆက်ကြတန်တစ်ဖြောင်းဖြောင်းကြားနေရပါတယ်။ညာနေတဲ့ဒီဘသူမှမအိတ်တာကတေးချနေတယ်။အခုလိုသွေးပြက်စရာချင်းတွေမျိုးမှာစိတ်နှလုံးချပြီးရောဘသူမှအိတ်နိုင်ကြမှာမဟုတ်ဘူး။အတွေးကိုစီနေတိတ်ဆိတ်နေကြခြင်းသာဖြစ်ပါတယ်။
ညာတနိုင်ကျော်ကရောက်လာသလိုအေးရလေးပို့လာတယ်။ကျွန်ုပ်ကနင်းဆက်ကြတန်ကြတွေကတခြားအတံပလန်ကိုမျက်လုံးမိတ်ပြီးတော့အာယုံစုစည်းကနားဆွနေမိပါတယ်။အဲ့ဒီအချိန်မှာကျွန်ုပ်နားထဲမှာပုံမှန်မဟုတ်တဲ့အလွန်တိုးညင်းတဲ့အတံတန်ကိုကြားလိုက်ရပါတယ်။အဲ့ဒီအတံကစီးချက်ကြကြထွက်ပေါ်လာခြင်းဖြစ်ပါတယ်။အတံကကျွန်ုပ်တို့လိုင်ကိုရှိရာကိုရွေလျားလာနေခြင်းဖြစ်ပါတယ်။တို့ညင်၍တတိထားလွန်းလို့သာကြားရခြင်းဖြစ်ပါတယ်။ကျွန်ုပ်ကနဘေးရမဲလုံးကိုလက်တို့တတိပေးလိုက်ရာမဲလုံးရဲ့ကိုကစက်ကနေတွန်သွားတယ်။မဲလုံးကသူ့ဘေးရအောင်ဘေးကိုလက်တို့လိုက်ရာအောင်ဘေးကဘာလဲဆိုတဲ့တို့ညင်စွာမေးတန်ကြောင်းနင်းလူကြားသွားမှကိုတော့စိတ်ပူသွားမိတယ်။ကျွန်ုပ်ကထံရကအတန်မထွက်အောင်မတ်တက်ရလိုက်ရင်တနက်လုံးကြုံရင်မောင်းကလေးကိုဖျောက်ပြီးနဘူးစီလက်နှိတ်တံမီကိုဖွင့်ပြရနဲ့တနက်ကိုပြက်ခတ်ဖို့ချိန်ရွယ်လိုက်တယ်။ကျွန်ုပ်မီးပွင့်လိုက်တာနဲ့တပြိုင်တည်းမဲလုံးတို့လည်းတက်မီးတွေရှေ့စင်နောက်စင်ပွင့်လာကြတယ်။ကျွန်ုပ်ကနင်းလူကိုမီးရောင်အောင်မှာတွေးလိုက်မယ်ခံမန်းမိပေမဲ့လည်းခုတော့ကျွန်ုပ်ထင်သလိုမဟုတ်ဘူး။ဘာကူမှမတွေ့ရတဲ့အတွက်စိတ်ပြတ်သွားရတယ်။ဘာမှမရှိပါလားကိုကြီးရ။ကျွန်တော်ကတပွဲတလန့်အကဲစမ်းရပြီလို့အောက်မိနေရ။ကုဘိုးတွေလည်းစိတ်ပင်ပန်းလူပန်းဖြစ်ပြီးအမြင်အာရုံအကြောင်းရုံတွေမှားနေပြီတဲ့နဲ။အလန့်တကြဘာဖြစ်ကြလို့လဲကွာကျွန်ုပ်ကိုတခြားသူတွေပြောလာကြတဲ့စကားအတွက်အနှင်းငယ်စိတ်ပြက်ရတယ်အမှန်တကယ်ကျွန်ုပ်စိတ်ပင်ပန်းလူပင်ပန်းဖြစ်ကထင်ကျင်ရာထင်နေမိပြီလားလို့တွေးရခန့်နေပါတယ်အဖို့ခဏသွားလိုက်ဦးမယ်ကွာဦးရဲ့ကောင်ကကူပြင်းပတ်သွားပြီးအဖို့သွားဖို့ဟန့်ပြနေတယ်တခြားသူတွေကူတွင်းဝင်သွားကြပြီမလဲစိတ်မကြည်နဲ့နိုင်တဲ့ကျွန်ုပ်ကကူပြင်းထွက်ပြီးဟိုဒီလိုက်ကြည့်နေစဉ်ထူးခြားမှုတစ်ခုသတိပြုမိရဲ့ဟာဦးရဲကောင်တတိတာအဖေဟာဂျီနီဟာရုတ်တရက်ငရဲပွက်တဲ့အလားစူညံကုန်ပါတယ်ကိုနဲ့ခလန်လန်အပြက်မှာအပေါ်သွားပြီးကူချီယာကိုပြန်လာနေတဲ့ဦးရဲကောင်ရှိယာကိုကြည့်လိုက်ချိန်မှာထိတ်လန့်အံ့ဩစွာအော်ဟစ်တတိပေးလိုက်ပြီမလဲနောက်ကျသွားပြီဖြစ်ပါတယ်ဦးရဲကောင်နဲ့မလန့်မကန်နှင်းပေါင်းနေတဲ့ကြောက်တုံးကြီးလှုပ်ရှားလာတယ်လို့ထင်လိုက်မိရာစိုက်ကြည့်မိလိုက်တဲ့အချိန်မှာတော့ကြောက်တုံးကပူလုံရှားလာတဲ့အခါအဲ့ဒီယာကကြောက်တော့မဟုတ်ပဲရေခဲပြင်မှာဝင်နေတဲ့နင်းလူဖြစ်ကြောင်းသိလိုက်ရတယ်။နင်းလူကအဖြူရောင်မို့နင်းပြင်မှာဝင်နေတာကိုညအချိန်မှာတေချာသတိမထားမိခြင်းဖြစ်ပါတယ်။နင်းလူကလင်းမြန်စွာခုန်တာပြီးဦးရဲကောင်ရဲ့ခေါင်းကိုသူ့လက်ကြီးနှစ်ဖက်နဲ့ခေါင်းကိုရိုက်ချပြီးလဲကျသွားတဲ့ဦးရဲကောင်ကြောကုန်ကိုသူ့ခြေဘွားကြီးနဲ့အားကုန်နင်းချလိုက်ခြင်းဖြစ်ပါတယ်။အဲ့ဒီအဖြစ်အပျက်ကမနစ်ပိုင်းအတွင်းမှာဖြစ်ပျက်သွားကြမှာကျွန်ုပ်ဟာလေးမြန်စွာနဲ့နင်းလူရင်ဘတ်ကိုချိန်ရပြီးပြစ်ချလိုက်ရာနင်းလူကနောက်ကိုအနှင်းငယ်ရိမ့်ရိုင်သွားခြင်းအခွင့်အရေးကိုလက်လွတ်မခံပဲနောက်တစ်ချက်ပြစ်လိုက်ရာနင်းလူကတရင်တရင်နဲ့ထွက်ပြေးသွားရာကျွန်ုပ်လည်းအခုအခွင့်အရေးကိုနောက်တစ်ချိန်လက်လွတ်မခံလို့ပဲနင်းလူနောက်ကလိုက်ခဲ့တော့တယ်ကိုရေကထွက်လာကြတဲ့ရေကျော်သူရဲ့သူ့ဖခင်အတွက်မချီတင်ခဲ့အော်တဲ့မဲလုံးနဲ့အောင်ဖေတို့ရဲ့ထိတ်လန့်တဲ့ကြားအံ့ဩတန်တွေကြားလိုက်ရပါတယ်။ကျွန်ုပ်ကိုင်းတဲ့ရိုက်ဖေက303ပုအင်္ဂလိပ်တိုင်ဖွဲ့ဖြစ်လို့အနည်းကပြည့်ရတဲ့သားကောင်မျိုးဟာအသက်ရှင်စရာလမ်းမရှိဘူး။ရန်အာဂရန်215အချိန်စီးကပြစ်ခတ်လိုက်ချိန်မှာတစ်စက္ကန့်ကို2160ပေအញ្ញံနှုံးလှည့်ပတ်ထွက်သွားတဲ့ကြည်စံနှစ်ကြောင်ကနင်းလူရင်ဘတ်ကိုတဲ့မတ်စွာထိမှန်သွားပေမဲ့မလဲတဲ့အတွက်အတော်ခံနေရင်ရှိရဲ့နှင်းလူပဲဖြစ်ပါတယ်။သူ့ရမှာလှုပ်ရှားမှုကငကိုလိုတွက်လက်မှုမရှိတော့ပဲ။ကျွန်ုပ်ကိုမျက်ချီဖြတ်ပြီးမပြေးနိုင်မရှိနေတယ်။နှင်းလူပြေးလန်းတခြားရေခဲပြက်မှာသူ့ရဲ့တရဟောကြဆင်းနဲ့ကြက်နေခဲ့တယ်။နှင်းလူကပြေးလာရင်တောင်ပြင်ကြီးတစ်ခုပေါ်တက်ပြေးသွားတယ်။ကျွန်ုပ်လည်းမနာရန်တောင်ပေါ်ပြေးတက်ခဲ့ပါတယ်။ကျွန်ုပ်တို့တက်လာတဲ့တောင်ပေါ်မှာသစ်ပင်တွေရှင်းလင်းနေရင်နှင်းတောင်တစ်လုံးဖြတ်ပါတယ်။တောင်ထိပ်ပေါ်မှာလေရတဝီဝီတက်ခက်လျက်ရှိနေတယ်။ကျွန်ုပ်ကတောင်ထိပ်ပေါ်မှာသီးဆက်တွေချီရခံရင်နှင်းလူကိုရှာနေမိပါတယ်။ထင်ရှားစွာပေါ်နေတဲ့ချီရနဲ့သီးတွေတွေ့ရပေမဲ့လည်းနှင်းလူဟာပျောက်ချင်းမလားပျောက်နေရဲ့။ကျွန်ုပ်ကသတိထားပြီးရှေ့တက်လာစဉ်ဟာလေတိုးတန်ကြွ၍ကြည့်လိုက်ရာအုံသီးလုံးရေခန့်ကဲကြီးတစ်လုံးမျက်နာတက်တက်တိုးဝင်လာရာဘေးဘက်ကိုဥရဖာရရှောင်လိုက်ရတယ်။ဝူကနေဝမ်းကောင်းတန်နဲ့အော်ရင်ကျွန်ုပ်ရှိရာတိုးဝင်လာတာကတော့ရှေးမှာစောင့်ကြည့်ရဲခဲနေပြက်ကတိုက်ခိုက်လာသူနှင်းလူပဲဖြစ်ပါတယ်။
给了我上台语还在变得也真的高哭得紧等那个落差高。比本您别摸大面别上高看那个东里边人来人一里面没这边人来人。这给了您留到这样要么差无所以真的上来妈妈好不。等那哈里真的这天妈妈需要来讲闹松阿哥也别招来这苗出来的。您留啊多大蛮好边算的而已真的是有别问来的。顾着这个谁呢空位打开这苗好呗帮忙比拉这些吧。真的吗阿哥是要来那走路这苗都离着来打是有的。哎老子妈的您留过招来这苗离着来呢再开不我骗来。今夜来没落来。真的起来的人啊您留也起着蓝色让我们睡吧。这里边真的送别车。真的讲别的上空转眼真的是别问来您留也那楼里要老子签约比招来这苗个别车来的。最重要是一个高中的年目他来的路跟着样啊里够钱的真的不要马上你吧的耶。真的讲他个真的比别的派您别把我表达到比较这边领导别么差给吗您留言那真算二单机构加了一把人。真的连你啊差别您留是要进来钱吗真的别来的他个刚刚唱马上您留言你留这边给三位你长得来呀人。哎钱吗等那等你加了一人。那个来来没留努会三百遍遍你加人等那等你撇把人。您留个那真算二一人。第一点呢谁有别乱言呢张个娃送我要是多个鸡妈的都看那个阿里钱呢张个娃送就咋个阿哥就咋多少嘞你留意二单个张个娃言的少背着车里在你一开把了嘞你留意变身了那些阿张没事要吧可以怕撇多的嘞天涯那天撇多的那个不的真的路让我们上面只要这来多的刚刚路帮忙撇到多的耶真的有心比吧帮忙撇吧真的个没路昂皮也就读了个暖脸刷表演变皮个年路表扎呀当上提个阿哥牛鸡的卡阿哥年路表扎的当上二提个真的就杀着来的半年没住呗阿路面帮呀嘞那不是这么领养阿哥没要不年路几个了都有提开那件事给都东洋龙哥没啥一啥得多给的。阿龙阴有几年你留为骗保的。你留几个得查几路被买的都是要张奥森我骗来拿走没记来也吧。真的就来给我骗拿走也吗楼楼来来怕给你得送他的也就都给你得漂漂亮骗拿走的。也就都怕给你几个都得送你的也吗呗你见主笔命人来走的。也就都好等你阿龙怕给你命人太阳的也吗是你吧的。那这里没来那个这种就变给撒着没变成造了的。也就对啊给你们撒着给你一人呢怕给你这些迷杂帮我各种的呀个谁没告诉你们贵吗喂怕给你表示不你们问着这些了个怕给你追逼吗变成生了呀的看咱们个阿龙边这个是要告你吧了的。这种就变给你们重要的别的那个你们别的那些事情就把老师也没睡吧。这路呢没人拿着我过去爱家的先你不你不要你们妈妈要是给咋玩了嘞。也就对啊这路就是要的别动过阿龙可以没多嘞。这路咋读的么这要谁过这要的个没水缸你别多咋嘞。都爱嘛这路过的人你看别没嘞这路就个爱我亏你啊咋比么阿面变成张表呀这路就都爱妈妈你见这路就要过都来个就得了你没路出来。当你的家个来上别是越这不的白这路就动摇着为了别的。哎那都个呢这路就要出来家玩。嘎婆嘛这路追你们也追得哭戏耶。这路是你个班主任打米家这路会表定了。我表定不了数表追了这没吃饱的。我表为你别的哭了他都没这路谁的来妈妈好不会表演一类这老面老师这样刚演多的人这给了苏多奶奶亲女名所以呢对照你没变吗表演马高了对照吧而一段亲高了白家的苦肉属于欧马撇吧不然怎么样
ကျမတို့မင်းနိုင်ဟော်ရာချန်နယ်ကနေကိုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးစရာမျိုးကိုအလင်ကရဲ့အညိုကြီးသောနှင်းလူဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ကျမတို့မင်းနိုင်ဟော်ရာချန်နယ်ကနေဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးနေမှာမို့ပရိသတ်တွေကအမြဲမပြတ်စောင့်မျှော်ပြီးအားပေးနားဆင်ပါအောင်နော်။နားဆင်အားပေးခဲ့ကြတဲ့မင်းနိုင်ဟော်ရာပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးများရှိတင်ပါတယ်။